ကိုနေကြနားထောင်ကလေးတွေမยีနဲ့မยีနဲ့မင်းတို့တွေမยีနဲ့တော့မยีနဲ့တော့တကယ်ချစ်တမ်းပြီကိုတကယ်ချစ်တဲ့လူကဒီလိုနော်ကမာလာကိုလေးရတဲ့စတိုင်ပဲအခုကိုလုံးတော့လဲကြာပါဘူး။ကိုလုံးလဲကြာတယ်ကိုလုံးလဲပြေးလိုက်ရဒီအချိန်မှာသူတို့တရုတ်နိုင်ငံထဲသွားပြီးကျွန်တော်တို့အစိုးရသွားပြီးတော့ဟာလာဆွေးနွေးရတယ်ဆိုတာခင်ဗျားတို့စဉ်းစားကြည့်ဗျာခင်ဗျားတို့ဟောခင်ဗျားတို့မျက်နှာတွေပေါ်မှာထားခါဘလို့ကြာလေတက်မတော်တိုက်အဲဒီအစိုးရနဲ့ခင်ဗျားတို့ဘလို့လောက်ထားလဲခင်ဗျားတို့မျက်နှာခင်ဗျားတို့ဓာတ်နဲ့ပြီးပြလိုက်တော့ခင်ဗျားတို့ဆက်တယ်ကျွန်တော်တို့ဆက်တယ်ဗျာကျွန်တော်တို့ဆက်တယ်ရောင်းလိုက်ကြားလိုက်ကိုကိုတော့တတ်တည်ခြင်းစိုက်ပေါက်တယ်ဒီတိုင်းဒီမှာအားလုံးမင်္ဂလာပါဒီနေ့ကတော့ဦးငမင်းစွေရဲ့ဗီဒီယိုဖန်ကိုပဲပြန်ပြီးကြည့်ရမှာဖြစ်ပါတယ်အားတချို့တွေကြတော့ဦးငမင်းစွေကအသက်ကြီးနေပြီမဆပါနဲ့လို့ပြောနေကြပါတော့အခုကတော့မကြည့်လို့လည်းမရဘူးဘာလို့စစ်တပ်နဲ့မြို့ပိုင်းမဟာမိတ်တွေကဆွေးနွေးဖို့တရွတ်ပြီမှာဆွေးနွေးပွဲလွတ်နေကြပါတော့အဲ့ဒါကိုမဆွေးနွေးဖို့မင်းတို့ဘာလို့ဆွေးနွေးတာလဲအဲ့ဒီကျိုးကျော်ရှိတွေကိုမင်းတို့ဆွေးနွေးတော့ငါတို့နေမီရှောင်းတာပေါ့ဆိုပြီးမှမျက်ရည်မျက်ခွက်တွေနဲ့ပြောပြနေတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်နဲ့အတူပြန်ပြီးကြည့်ရမှာဖြစ်ပါတယ်။ဒီနေ့တော့ရှိတယ်เนาะ။ဒီဟာကတော့မင်းတို့ကြည့်ရင်အလကားတော့မဖြစ်စေရဘူးเนาะ။ကဲစမ်းစမ်း။အခုလည်းအမန်ဒီရကဝင်တိုက်တယ်။အခုကပုံတော်ဆိုးသေးတယ်ဒရုန်းနေနဲ့ဟုတ်လား။တချုပ်ကြီးကိုယ်တိုင်ပဲပြောတယ်ဟုတ်လား။ဒရုန်းပညာရှင်6500နိုင်ငံခြားဒရုန်းပညာရှင်6500နဲ့တိုက်တော့တူးတော်စစ်မဟုတ်ဘာစစ်လဲဗျာ။ဒါပေါ့အဲ့ဒါမဖြစ်ရတချို့ကြီးကိုလည်းပြောတယ်6500တဲ့ဒရုန်းပညာရှင်6500တာလွန်ရင်အားနဲ့တိုက်တယ်တဲ့အဲ့တော့ကျွန်တော်တို့ကမခံမရနိုင်ဖြစ်တော့တချို့ကြီးရဲ့ကျွန်တော်တို့ကိုလောက်ကင်ပို့ပါဟောလာကိုမိုးဟင်းလည်းသွားပါဟောလာလူပညာရှင်တွေသွားပါဟောလာခရိုနီတွေသွားပါအကုန်လုံးသွားပါနော်အဟမ်းတချို့ကြီးသားကိုချင်းကြီးကပို့ပါဟောလာနေရှိသူအောင်လို့လည်းသွားပါအင်းနေဝင်လို့လည်းသွားကျွန်တော်ပြောကျွန်တော်လည်းအဲ့လိုဆော်အောင်ပြီးပြောခဲ့တယ်ကျွန်တော်ကိုယ်တိုင်လည်းသွားမယ်ဒါတော့ကျွန်တော်တို့မခံမရနိုင်ဖြစ်တယ်နော်မခံမရနိုင်ကျွန်တော်တို့ဖြစ်ခဲ့ကြတယ်ကျူးကျော်စစ်ပြစ်လို့အော်ကျွန်တော်တို့ကိုယ်တိုင်ဝင်တိုက်ချင်တဲ့စိတ်ဟုတ်လားတကယ်ကိုတက်ချုပ်ကြီးပို့ယူကျွန်တော်တို့သွားမှာအခုချင်းစီမသွားသေးဘူးလားမပုတ်သေးဘူးလားမသိဘူးနော်ကျူးကျော်စစ်လေနော်ကျွန်တော်တို့နယ်လေတပ်ဝဲဆပ်ဖြစ်စာကကနဲ့အခုခါရဒရုန်းတွေကတော့ဘုံဆိုလေငါမေးစီကိုအဲ့တော့မိုးရွာတို့ဟောလာဘုံတို့ခါရအကုန်လုံးဟိုမိုးရွာတို့ကျဲချဟောလာကျွန်တော်တို့မုံကိုဟောလာတမ္မဘုံမှာကြတမ္မတော်သားတွေကြဆုံးနော်အဲလုံးတဲ့ဟောလာစစ်တီတွေခလေးတွေကြအသေးဆုံးတို့လောက်တာတို့ကျူးကျော်သူတွေလောက်တာဒရုန်းတွေနဲ့မယ်မီတွေလည်းပေးလိုက်ရတယ်တော့ချင်းဆွေကောဘုံဆိုင်မုံကိုဟောလာကျူကိုပါဆိုင်နော်ကုန်းချမ်းမှာအခုကုန်းချမ်းမှာနော်ဒီနယ်မြေတွေလည်းကျွန်တော်တို့ဟာလာလက်လွတ်လိုက်ရတယ်ဒါကျူးကျော်စစ်လေအင်းကျူးကျော်စစ်နော်အခုဒီကျူးကျော်စစ်ကိုဟာလာကျွန်တော်တို့ကကျွန်တော်တို့စခန်းတွေကျွန်တော်တို့နယ်မြေတွေတိမ်းထားတဲ့ချိန်မှာကျွန်တော်တို့ကဟာလာပြောမယ်ကျွန်တော်နယ်မြေတိမ်းခံတဲ့ချိန်မှာကျွန်တော်တို့ကဘာဆွေးနွေးစရာလိုလဲဒါပေါ့ဒါပေါ့ဒီကျူးကျော်သူနဲ့ကျွန်တော်ဘာဆွေးနွေးစရာလိုလဲအေးကျွန်တော်တို့ကဒီနေမီတွေပြန်ရပြီเนาะတမျိုးပေါ့เนาะဒီကျွန်တော်တို့ကဒီနေမီတွေပြန်တိုက်ချုပ်ကျူးကျော်သူပြန်တိုက်ချုပ်ပြီးမှဟာလာနောက်တစ်ခါမကျူးကျော်ရဘူးကွာအဲ့လိုချုပ်ရမှာပေါ့ကျွန်တော်တို့နိုင်တော့မှာအခုကျွန်တော်တို့ကပြောမယ်ကျွန်တော်တို့ကရှုံးနေတာကျွန်တော်တို့နေမီတွေရှုံးနေတယ်ရှုံးနေတဲ့အချိန်မှာကျွန်တော်တို့ကဘာဖြစ်လို့ဒီကျူးကျော်သူတွေနဲ့ဘာဖြစ်လို့ကျွန်တော်တို့ကဟာလာသွားပြီးတော့ဆွေးနွေးရမှာလဲဘာဖြစ်လို့သွားပြီးဟာလာဒီကျူးကျော်သူတွေဘာလို့သွားပြီးဒူးထောက်အောင်มาလဲငိုတော့မှာငိုတော့မှာကနာလေးကနာလေးဆုံးပါအောင်တော့ငိုတော့စဉ်းစားပါဦးဗျာကဲညာကတော့အမကြဆုံးပါဘောင်းကြီးကိုပေါ်မေးလက်ခုတော့ရုပ်ဖောင်းကြီးကရှမ်းပြည်မှာအကောင်တော့တည်နေကြတယ်ပြောနေတယ်အခုကတော့ကြဆုံးပါဆိုရှောင်းနေတယ်တဲ့တပ်ဖွဲ့ဝင်တွေတစ္ဆာကိုကျွန်တော်တို့ကစောက်တိယူနေရမှာဟွန်းဟွန်းမစစ်စားမင်းတို့ဆိုးလို့ကပြောနေတော့ကျူးကျော်သူဟုတ်လားကျွန်တော်တို့နေမီပြန်ရပြီးကျွန်တော်တို့တိုက်ထုတ်ပြီးမှဆွေးနွေးရမှာနော်ကျော်ဆိုးကပြောတော့တရက်နေရက်ပဲကြာမယ်ဆိုလို့အခုကတော့အကောင်တော့မလျှောက်နေဘူးနေမီတွေကိုလာပြီးတော့တိမ့်နေတဲ့ချိန်မှာဒီကောင်တွေကိုကျွန်တော်တို့ကသွားဆွေးနွေးစရာလိုလား
ကျွန်တော်တို့စတန်ဒတ်အာမီကြီးကဘာလုပ်နေလဲအဲချစ်ပေးပါလားကျွန်တော်တို့ကလေရင်တွေဝယ်ရတယ်အမြောက်တွေဝယ်ရတယ်ဟိုအတွဲလိုက်ဒုံးတွေဝယ်ရတယ်ဟမ်နောက်ကျွန်တော်တို့စစ်တီတွေလေ့ကြည့်ရတယ်နော်ကျွန်တော်တို့စစ်တီတွေစိတ်ဓာတ်အဲ့ဒါတွေကဘာလုပ်လဲတမတော်အင်အားရှိတယ်လေဘာပြောလို့ဒီကျူတော်ကိုလည်းတော့ကျွန်တော်တို့ကလောရမှာလဲအဲ့အမရှိတော့လို့လုံနေတာဘာရဲ့ဦးငမင်းဆွေရဲ့ဟိုမဟိုမစပြီစပြီစပြီကြပြီကြပြီကဲဦးငမင်းဆွေတော်လေးကိုစိတ်မကောင်းဘူးတော်လေးကိုစိတ်မကောင်းဖြစ်နေတာနော်အခုကမေတော့မရင်နဲ့နော်မရင်နဲ့တော့လောက်တောင်တိုင်းပြည်မှာတို့အဖြစ်ဆွေးမျိုးဒီလိုအောက်ကျနောက်ကျမြမရသည်မြမတမိုင်းမှာလည်းမရှိဘူးဗျာเออแกจ๊อโซจ๋อเมียวเมอ่าอยู่พ้อเฮ้เมรอตั้วไล่บ่ล่ะเมรอป้าก็ห่มบ่เนเน่เตะไปแล้วบ่แล้วต่อมาหละใต้นี่มาหละตำรวจอีอินอาซีนี่แหละตลอดตื้อรออ่าผิดไล่ซื้อนี่ล่ะตลอดเลยกูดีชูยอดเสร็จกูเราต้องปิดดูนี่ဝင်บ่อึดแมะอันตรายရှိတယ်ကျွန်တော်ปิดดูนี่တော့လူငယ်တွေဝင်မှာတို့လေသွားမှာတဲ့ဘာလို့တို့ဝင်မှာသွားမှာတဲ့ဘာမှကောင်းချွေးနေကြမလို့ဘူးကျွန်တော်တို့နေမြေတွေဆုံးဆုံးပြရတဲ့အချိန်မှာကျွန်တော်တို့ဒီကောင်တွေကအခုတောင်းမှာပေါ့သူတို့နော်ဟမ်အခုတင်းတဲ့ဘုတ်ကကျွန်တော်ကြားတယ်တော့ကန်ကူကခွာပေးရမလို့သူတို့တောင်းဆိုတဲ့သဘောမျိုးတွေကြားနေတာဟမ်သူတို့တောင်းမိတယ်သူတို့လက်ထက်မှာအဒီနေမြေတွေရှိတဲ့အချိန်မှာကျွန်တော်တို့ကဘာဖြစ်လို့သူတို့နဲ့သွားဆွေးနွေးရမှာလဲကဲစဉ်းစားကြပါဦးဗျာကဲဒါကတော့ဒါကတော့ငါဦးငမင်းဆွေကတတော်လေးကိုခံစားနေတဲ့စဉ်းစားကြပါဦးဟောမငါတော့မျက်ရည်ချက်ခါနေနေပြီနော် sorry sorry ဟောမဒီကတော့ဦးငမင်းဆွေသူတို့ဆွေးနွေးတာဖြစ်ဆိုတဲ့တိုင်းပြည်မျိုးဟုတ်လားမညီမညွတ်ကြလို့ဒီလိုဖြစ်တာနော်อืมอืมတတော်တို့တကယ်ညီညွတ်နေနော်ကျွန်တော်တို့ဟောလာလူလိုက်ရပြီဟောလာဥလူခေနော်ဥလူခေဘုရားကြီးနေဝင်ခေကျွန်တော်တို့တတ်မတော်မှာဘာမှမရှိဘူးနော်လင်းမြန်တော်ဘာမှမရှိဘူးကျွန်တော်တို့တတ်မတော်မှာတရုတ်ကိုလေဘယ်ဆက်ဆံနိုင်ခဲ့တယ်ကျွန်တော်တို့တတ်မတော်မှာဘုလို့လက်နဲ့တည်းမရှိဘူးလူရင်းအားလည်းမရှိဘူးဘာကြောင့်ကျွန်တော်တို့တို့လို့ဟောလာကျွန်တော်တို့ခေါင်းဆောင်ကြီးများဟောလာဥလူတို့ဘုရားကြီးနေဝင်တို့ကတရုတ်ကိုဟောလာလေဘယ်ဆက်ဆံနိုင်တယ်မော်စီတောင်းတော့ကတော့ချွင်လိုင်းတော့လေဘယ်ဆက်ဆံနိုင်ရဲ့ကျွန်တော်တို့တွေကဲမြည်ကြရတကယ်ကြရနော်မြည်တကယ်ကြရနော်ဟိုမှာမိတော့မရည်နဲ့အားဦးလေးရတဲ့ပါတဲ့ပါတဲ့ပါအဲ့လိုမကုန်နဲ့နော်အဲ့ဒါပါကြောက်လဲကျွန်တော်တို့တွေအဲ့ဒီအချိန်မှာညီညွတ်နေကြတယ်ကျွန်တော်တို့နဲ့တတ်မတော်နဲ့ပြည်သူနဲ့ညီညွတ်နေကြအဲ့ဒါတကယ်အင်အားပြည်သူနဲ့တတ်မတော်ညီညွတ်နေတာအင်အားခဏတော့လက်နဲ့တွေဘာမှလုံးလို့မရတော့ဘူးပြည်သူနဲ့တမတော်မညီညွတ်ရင်ခင်ဗျားတို့ဝယ်ရတဲ့ SU30 တို့ဟုတ်လား Mid-29 တို့ဘာမှလုံးလို့မရတော့ဘူးခင်ဗျားတို့လက်နက်တွေဘလောက်ကောင်းကောင်းပြည်သူနဲ့တမတော်မညီညွတ်ရင်ဒီတိုင်းပြည်သွားပြီအခုကြဆုံးပြီကျွန်တော်တို့ကြဆုံးသွားပြီကျူးကျော်သူကျွန်တော်တို့နေနေသိမ်းတဲ့အချိန်မှာကျွန်တော်တို့ကသွားပြီးဆွေးနွေးရတယ်ဆိုတာကျွန်တော်တို့ဆုံးသွားပြီအဲ့ဒါပါကြောက်လဲတမတော်နဲ့ပြည်သူတွေးကြွေးကြလို့မညီညွတ်ကြလို့ကဲဘလောက်လက်နက်ကြရနော်ဦးငမင်းစွေတည်တယ်ကောင်းကောင်းစွေတည်တယ်လက်နဲ့တည်းကောင်းတယ်ဟုတ်လားဥလူခက်ကလည်းကောင်းတယ်ဥလူခက်ကဆိုမောင်းပြန်တော့မရှိဘူးနော်လားလိုက်ဖဲတတော်ထုံးနဲ့ပြရတယ်နော်ဥနေဝင်ခက်ကလည်းအမြောက်တက်ဆိုတာနှစ်ရင်းပဲရှိတယ်အခုအမြောက်တက်ရင်ပေါ့တနင်္ဂနွေလုံးမှာ100ကျော်ရှိတယ်တန်ကြကကတက်ရင်းကြီးတွေရှိတယ်ဟုတ်လားအတွဲလိုက်ဒုံးတွေရှိတယ်ဟွန်းအဆူသာတိဟုတ်လားတကယ်ကဘာမှခင်မီဆိုအဆူသာတိတွေဝယ်ထားတယ်ဟမ်ခင်ဗျားတို့ပေါင်900ဘုံပေါက်1000ဘုံနေဘာလို့ဘာလို့လို့ရလဲခင်ဗျားတို့ဘာလို့လို့ရသေးလဲတကယ်အင်အားဆိုတာပြည်သူနဲ့တတ်မတော်ကိုတိုင်ပြည်မှာစီးလုံးညီညွတ်မှဒါအင်အားလို့ခေါ်တယ်ဒါအဲ့ဒီအင်အားပြိုကွဲသွားလို့အခုဒီလိုဖြစ်တာကဲခင်ဗျားတို့ဘာပြောမလဲပြောလေတကယ်သိရင်နော်ဒါဟာတတ်မဟုတ်တော့ဘူးနော်ဒီကြားတဲ့ကိုဗမာတွေကပါ PDF တွေကပါအဲ့ဒီဘက်ကဝင်ပြီးတိုက်ပေးသေးတယ်နော်အဲ့ဒီကျူးကျော်သူဘက်ကဝင်တိုက်ပေးသေးတယ်ဟမ်ဘလောက်အဖြစ်ဆိုးလဲဆိုတာဒီလိုတိုင်းပြည်မျိုးဒီလိုလူတွေမျိုးဟမ်ဒီအာနာအတွက်ကြောင့်နဲ့ဒီဆောက်အာနာအတွက်ကြောင့်နဲ့ဒီဆောက်အာနာအတွက်ကြောင့်နဲ့အဲ့လိုဖြစ်တာ
ခင်ဗျားတို့အာနာမမတ်နေကြနဲ့ဒါပဲဒါပဲနော်အဲ့ဒီအာနာကြောင့်အခုဘီသူနဲ့တက်မတော်ကိုေးနေတာနော်အမှန်ဆိုလို့ရှိရင်ကိုေးเสียအကြောင်းမရှိဘူးအခုကတော့ဦးငါမင်းဆွေကအမေတန်ပိုးမာနေတယ်ဗောနော်အခုကတော့ဘီတန်းပီပြတ်တာကိုေးတာကဘာလို့ကိုေးတာလဲဘီသူနဲ့တက်မတော်ကရန်သူလို့ဖြစ်နေလို့နော်ဟိုဘက်မှာရှမ်းမြောက်မှာလဲမြန်မာလူမျိုးတွေကြီးပဲနော်ဘီသူတွေကြီးပဲအဲ့ဒါတော့ကိုေးနေလို့ဟိုမှာတော်တော်လေးကိုခံစားနေပြီဒီစောက်တော့မကြတဲ့အာနာဒါပေါ့နော်မင်းတို့အာနာယူအာနာကိုယူနေကြဟုတ်လားအဲ့ဒီအာနာယူလို့အဲ့လိုပြည်သူနဲ့တမတော်နဲ့တွေးကွဲကုန်ပြီးတော့ပြည်သူချင်းချင်းလက်တွေးကွဲတမတော်နဲ့ပြည်သူလက်တွေးကွဲဟမ်ပြည်သူချင်းချင်းလက်တွေးကွဲဒီတိုင်းပြည်သွားပြီပေါ့ခင်ဗျားတို့ဘာလက်နဲ့ပဲရှိရှိဘာမှလုပ်လို့မရဘူးနော်ဟိုလက်နဲ့မရှိတဲ့ခက်ကပြည်သူနဲ့တမတော်စီလုံးနဲ့ပြည်သူချင်းချင်းစီလုံးနဲ့ဟုတ်လားဦးနုတို့ဗိုလ်ချုပ်ကြီးနေဝန်တို့လက်ထက်ကနော်ဘာလုပ်ရလဲတရုတ်ကကျွန်တော်တို့တရုတ်တွေချူချော်တာကျွန်တော်တို့ပြန်ချတာပဲနော်ဟိုကလူတိုင်းစစ်စင်ရင်လည်းလာတယ်ဟုတ်လားကုန်းလုံးရက်40တိုက်ပွဲကျွန်တော်တို့ချခဲ့တာပဲကျွန်တော်တို့ချခဲ့တယ်ကုန်းလုံးရက်40တိုက်ပွဲကျွန်တော်တို့အောင်မြင်စွာတိုက်ခဲ့တယ်အဲ့တော့တရုတ်တပ်တွေတရုတ်တပ်တွေမှာပါတယ်ဒါပေမဲ့ကျွန်တော်တို့ဟုတ်လားမြန်မာတပ်မတော်သားတွေအောင်မြင်တိုက်နိုင်ခဲ့တယ်ဘာလို့လဲဆိုတော့အလုံးစီလုံးညီညွတ်နေကြတယ်ดาบ่เนาะกูสีลงนี่อยู่ปิ้วกวยบาดิสีลงนี่อยู่ปิ้วกวยแล้วดีโนผิดตังแกงูเลยพี่เนาะงูเลยพี่เนาะกะบ่าวเปียวเตยวุเนาะบ่าวเปียวเตยวุเนาะหลูจี้สู่ดามาซ่าหยาวุสู่ใบแม่เลยดีหลูจี้กะตั้นปี่โกตะเกฉิดนี่เลยอะกูตั้นมอรอเนี่ยปี่ตูเลยกวยนี่โลอะกูโลตั้นปี่กะเป็ดนี่ดาสู่ดาโกเลยตูโลก้องก้องตีเลยเนาะดีมาလူကြီးပြောပြတာကိုနေကြနားထောင်ကလေးတွေမရည်နဲ့မရည်နဲ့မင်းတို့တွေမရည်နဲ့တော့မရည်နဲ့တော့တကယ်ချစ်တန်ပီကိုတကယ်ချစ်တဲ့လူကဒီလိုနော်ကမာလေးကိုလေးတွေကကိုလုံးမျိုးလည်းကြာပါကွန်လုံးလည်းကြားတယ်ကွန်လုံးလည်းပြေးလိုက်ရဒီအချိန်မှာသူတို့တရုတ်နိုင်ငံတွေသွားပြီးကျွန်တော်တို့အစိုးရသွားပြီးတော့ဟောလာဆွေးနွေးရတယ်ဆိုရင်ခင်ဗျားတို့စဉ်းစားကြည့်ပြန်ခင်ဗျားတို့ဟောခင်ဗျားတို့မျက်နှာတွေပေါ်မှာထားတယ်ဘယ်လိုကြားလဲတက်မတော်တိတ်အဲဒီအစိုးရနဲ့ဟမ်ခင်ဗျားတို့ဘယ်လိုလောက်ထားလဲခင်ဗျားတို့မျက်နှာခင်ဗျားတို့ဓာတ်နဲ့ပြီးပြစ်လိုက်တော့ခင်ဗျားတို့ကျွန်တော်တို့ဆက်တယ်ဗျာကျွန်တော်တို့ဆက်တယ်မြောင်းလိုက်ကြားလိုက်ကိုကိုတော့တတ်တည်ခြင်းစိတ်ပေါက်တယ်ဒီတိုင်းဒီမှာကဲအမခင်ဗျားတို့မဆက်တဲ့ကျွန်တော်တို့ဆက်တယ်ဗျာကဲကဲတန်ပီကိုတကယ်ချစ်နေတဲ့ဦးငါမင်းစွေနော်မင်းတို့တန်ပီကိုချစ်တယ်ဆိုတာအာနာယူဖို့ပဲချစ်နေတာနော်ပြောချင်တာကညီမငိုနေတယ်အမဆိုလို့ရှိရင်ဒီဟာကတကယ်ငိုရမယ်နော်အတန်းနဲ့တော့ပြန်စဉ်းစားမိပါဒီဆွေးနွေးပွဲကိုကျွန်တော်တို့နေပြည်တော်ကျွန်တော်တို့ပြန်ရမှာဆွေးနွေးနိုင်တယ်နော်ဒီလိုအရှောင်းနဲ့ကျွန်တော်တို့ဆွေးနွေးရမှာလားအဲကိုယ်နေနေကိုလည်းကျူးကျော်သိမ့်ပိုက်ထားတယ်ငါ့ကိုတော့မကြည့်နဲ့နော်ဦးငါမင်းစွေကိုပဲကြည့်ငါပြောတာကိုမှယုံနဲ့ဦးငါမင်းစွေပြောတာပဲနားထောင်နော်တော့မကောင်းမင်းပါလဲတင်းနေပြန်စဉ်းစားပေးတော့ဦးငါမင်းအဲဆွေးနွေးတော့ပြန်စဉ်းစားပေးပါလုံးဝဆွေးနွေးမခံနိုင်ဘူးဗျကျွန်တော်ပြောတာတိုင်းရင်းသားချင်းချင်းဆွေးနွေးပါ KIA နဲ့ဆွေးနွေးရတယ်တော့ KNU နဲ့ဆွေးနွေးတာเนาะတိုင်းရင်းသားလက်နက်ကိုင်နဲ့ဆွေးနွေးကျွန်တော်လက်ခံဒါပေါ့ဒါပေါ့ TIA နဲ့ LA နဲ့ဆွေးနွေး AA နဲ့ဆွေးနွေးရတယ်နောက်ဆုံး PDF နဲ့ဆွေးနွေးအောင်เนาะခင်ဗျားတို့အကြမ်းဖက်သတ်မှတ်ထားတယ်ဆိုတော့ PDF နဲ့ဆွေးနွေးအောင်ကျွန်တော်လက်ခံဘာလို့ PDF နဲ့ PDF NUG နဲ့ကျွန်တော်တို့လူမျိုးတွေပဲဒီစောက်တရုတ်တွေနဲ့သွားမဆွေးနွေးနိုင်ဘူးဗျသူကြောက်သူစောက်တရုတ်တွေနဲ့ကိုယ်နဲ့မြေလက်တိုင်းသားတွေကျွန်တော်တို့သွှင်လို့ရမှာလားအဲဗိုလ်ချုပ်ကြီးနေဝင်လက်ထက်ကဦးနုလက်ထက်ကဘယ်လိုလုပ်ခဲ့လဲဗိုလ်ချုပ်ကြီးနေဝင်ဘယ်လိုတိုက်ခဲ့လဲอือဟင်းဟောပါအမှန်ပဲဦးငါတဲ့နော်ဟောပါဦးငါကိုထုတ်ခံနေတဲ့လူတွေကအများကြီးနော်တက်မတော်ရဲ့ကောင်းမြတ်တဲ့အစဉ်လာတွေနဲ့ထိမ့်သိမ့်ကြပါဦးဗျာနော်တက်မတော်ဆိုတာအမှန်ကောင်းမြတ်တဲ့အစဉ်လာတွေနဲ့တိဆောက်ခဲ့တဲ့တက်မတော်ဗျာတော့ခင်ဗျားတို့လက်ထပ်ကြမှာဒီတက်မတော်ရဲ့ကောင်းမြတ်တဲ့အစဉ်လာတွေတော့ပြည့်စည်ရတော့မှာလား
ကဲတက်မတော်ဆိုတာဘီသူလိုနဲ့ခွေးလို့မရဘူးဆိုတာမင်းတို့သိပြီလားဟမ်ဦးငါမင်းစီပြောတာမင်းတို့နားထောင်ပြီနားထောင်ပြီးမင်းတို့နားလေလိမ့်မယ်နော်ဟုတ်ပါဦးငါမင်းစီကတော့ဒေါလေးကိုစစ်မကောင်ဖြစ်ရတယ်ဘီသူတွေအားလုံးကစီးလုံးကြီးမျိုးရင်ပြိုးပွဲနေတော့ဒါကိုလည်းဘသူမှထပ်ပြီးတော့ဟာလားဘဒူမထွက်ပြီးတော့ဟာဒီစီလုံးကြီးတို့ရင်ပြရအောင်ဘဒူမထွက်ပြီးမလုပ်ကြအောင်နော်အကောင်လုံးထိုင်ကြည့်နေကြတယ်နိုင်ငံရေးပါတီတွေအကောင်လုံးထိုင်ကြည့်နေတယ်နော်အော်တမတော်နဲ့ပြည်သူပြန်ပြီးစီလုံးအောင်တို့ဘယ်လိုလုပ်ကြမလဲငါတို့အသေးခံပြီးလုပ်မယ်ဟာလားငါတို့တိုက်တပ်ပါစေနော်ဟောပြီးဟောပြီးဗျာဒီလောက်ပါပဲနော်ဒီလောက်ပါပဲနော်အားလုံးစစ်တမ်းတော်တော်ဖြစ်တယ်ဗျာနော်ကဲဗီဒီယိုကတော့ဒီလောက်ပါပဲအာဦးငါမင်းစွေကတော့ဒေါ်လေးကိုစစ်ခံစားနေတယ်အာမြပမဟာမင်းတွေနဲ့တရုတ်ပြည်မှာသွားပြီးဆွေးနွေးလို့စစ်တပ်နဲ့သွားပြီးဆွေးနွေးလို့မတော်လေးကိုမခံမရက်နဲ့ဖြစ်နေတယ်သူရအမျက်ရမျက်နာကိုလည်းကြည့်တယ်တတော်လေးကိုအခံစားနေတယ်ပေါ့နော်ဟောပါငိုလဲငိုသေးတယ်ဆိုတော့အာဒီဗီဒီယိုလေးကဒီလိုနဲ့ပဲအဆုံးသတ်မယ်အာအဲ့အသက်ကြီးတဲ့လူကိုကျွန်တော်စာနှုတ်နေတာပေါ့နော်ပြီးတော့အာနားလေအောင်သိအောင်နားလေအာကြားနိုင်အောင်ပေါ့ပြန်ပြေးပြန်ရှင်လို့ပြတာဖြစ်ပါတယ်နော်အဲ့တမျိုးမတင်ချက်နဲ့ကဲဒီတော့အားလုံးကိုကြည့်တယ်